အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကတော့ England Premier League က Super Sunday ရဲ့စိတ်ဝင်စားစရာပွဲကြီးပွဲကောင်းတွေအကြောင်းကိုနားဆင်ရမှာပါ Super Sunday မှာတော့Manchester United နဲ့ Tottenham Hotspur ရဲ့ထိပ်တိုက်ပွဲအပါအဝင် Premier League အသင်းကြီးတွေရဲ့ပွဲတွေအများကြီးရှိပါတယ်ဆိုတော့ Super Sunday မှာဘယ်ပွဲတွေနဲ့စတင်ကြမလဲပေါ့ဆိုတော့ပထမဆုံးအနေနဲ့ Super Sunday ပွဲစဉ်တွေကိုကြည့်ရင် Leicester City က West Ham နဲ့ကန်ရမယ်မြန်မာစံတော်ချိန်ညနေ9:00နာရီခွဲမှာကန်မှာဖြစ်ပြီးတစ်ချိန်တည်းမှာပဲ Southampton နဲ့ West Brom ရဲ့ပွဲလည်းရှိတယ်ဆိုတော့ UK မှာတော့ကျွန်တော်တို့12:00နာရီမှာကန်မယ်ကျွန်တော်တို့မြန်မာစံတော်ချိန်ဆိုရင်တော့ညနေ9:00နာရီခွဲမှာကန်မယ်ဆိုတော့ Leicester City ကအခုလောလောဆယ်မှာ3ပွဲကန်3ပွဲနိုင်ထားတယ်မန်စီးတီးကိုတော့ဝေးကွင်းမှာနိုင်ထားသလိုဂျီမီဗာဒီကလည်းဒီပွဲမှာပြန်ပါဖို့ရှိတဲ့အတွက်အိမ်ကွင်းမှာတော့ဝက်ဆန်ကိုသူတို့အသာစီးကောင်းကောင်းရနိုင်တယ်ဝက်ဆန်ကတခုရှိတာဗျခြေယူဗျတပွဲနဲ့တပွဲမတူဘူးကောင်းတဲ့ပွဲကြရင်စွတ်ကောင်းပေမဲ့ကျန်တဲ့ပွဲတွေမှာတော်တော်လေးကိုချတယ်လက်ရှိနေထားရလက်စတာဟာ3ပွဲဆက်လဲနိုင်ထားတယ်ခြေစွမ်းပိုင်းလဲကွာတဲ့အတွက်ကြောင့်ဒီပွဲကတော့အိမ်ရှင်လက်စတာအသင်းကပဲအခြေအနေကောင်းမဲ့နေထားပါနောက်တဲ့တပွဲကဆောင်းအမ်တန်ပေါ့ဆောင်းအမ်တန်ကဒီနေ့ရာသီမှာကျွန်တော်တို့မျှော်လင့်ထားသလိုမျိုးခြေစွမ်းမျိုးမပြနိုင်သေးဘူးရာသီစတုန်းကတော့သူ့ကို8-9လောက်ထိတောင်သူတို့မျှော်မှန်းထားလို့ရတယ်လို့ထင်နေပေမဲ့တကယ်တမ်းကစားတဲ့အခါမှာဆောင်းအမ်တန်ရဲ့ကစားပုံခက်ကောင်းကောင်းကိုတော့မတွေ့ရသေးဘူးဟိုတနေ့ကနိုင်ပွဲအဝေးကွင်းမှာရထားပေမဲ့လက်ရှိသူ့ရဲ့ခြေစွမ်းကိုကျွန်တော်တို့စောင့်ကြည့်ရနေစေဖြစ်ပါတယ် West Brom ကလည်းအမှန်ပဲလုံးဝကိုအားနေတဲ့အသင်းသူလည်းဖူဟန်လိုပဲရုန်းကန်နေရတဲ့အသင်း Chelsea ကိုသူတို့3-0စီတီကြခဲ့တာကလည်း Chelsea အသင်းရဲ့ကစားမတွေရဲ့အမှားကြောင့်သူတို့တီကြခဲ့တာဆိုတော့ Asian Southampton နေနဲ့ကစားမမိုင်းစုဖွဲ့မှုအပိုင်းခြေစွမ်းပိုင်းလည်းပိုတီငိမ့်နေ Danny Ings လိုကစားမတိုက်စစ်မှုတယောက်လည်းရှိတဲ့အတွက်ကြောင့် Asian အသင်းကတော့တော်တော်လေးကိုအခြေအနေကောင်းမဲ့ပွဲမျိုးပါမြန်မာစံတော်ချိန်အားဖြင့်ညနေ9:00နာရီခွဲမှာကမှာပါနောက်ထပ်မြန်မာစံတော်ချိန်ည9:00နာရီမှာတော့2ပွဲထပ်ရှိတယ်ဗျWolverhampton နဲ့ Fulham Arsenal နဲ့ Sheffield United ဒီပွဲကပုံမှန်ဆိုရင်လန်ဒန်မြို့က Emirates ကွင်းကြီးထဲမှာပေးသက်တွေနဲ့ထိုင်လျောက်ကြီးစုခွင့်ရမယ်ပွဲအာဆနယ်အသင်းကလည်းသူတို့ပြည်သက်တွေကိုဒီပွဲမှာကွင်းထဲမှာဝင်ရောက်ကြီးစုခွင့်ရမယ်ဆိုပြီးအာမခံထားတဲ့ပွဲဖြစ်ပေမဲ့ UK နိုင်ငံအတွင်းမှာကိုဗစ်ရောဂါတွေဇက်တိုက်ပြန်ပွားနေပြီးတော့ second wave ဖြစ်တဲ့အတွက်ကြောင့်ပွဲစဉ်တွေအားလုံးကို2020ခုနှစ်ကုန်ထိရွှေ့လိုက်ပြီဆိုတော့ပြည်သက်မပါပဲဆက်ကန်ရမယ်ဆိုတော့ Emirates ကွင်းမှာအာဆနယ်အသင်းကအခုလောလောဆယ်မှာ West Ham ကိုတပွဲကစားထားပြီး struggle ဖြစ်ပြီးတော့မှနိုင်ထားတယ်တစ်ဖက်က Sheffield United ကဒီနေ့ရာသီမှာထူးထူးခြားခြားဂိုးလုံးဝမသွင်းပဲလုံးဝကိုရုန်းကန်နေရတဲ့အသင်းပါဆိုတော့ Arsenal အသင်းကအခုလီဗာပူးကိုတနင်္လာနေ့တုန်းကအန်ဖီမှာရှုံးသွားပေမဲ့လိဖလားမှာပြန်တိုင်ထားတဲ့စိတ်သက်ပိုင်းဆိုင်ရာအရာဒီပွဲကသူတို့အတွက်တကယ်ကိုအမြင့်ဆုံးစိတ်သက်ပိုင်းကိုရောက်နေတယ်လက်ရှိနေထားရခြေစွမ်းကဒီနှစ်သိန်းကွာပါတယ်ဒါပေမဲ့တခုရှိတာက Sheffield United ဟာပြီးခဲ့တဲ့ရာသီမှာ Arsenal ကိုလိပွဲ2ပွဲလုံးမှာတပွဲနိုင်တပွဲသေးကန်ထားတယ် Arsenal ကတော့ FA Cup မှာသူတို့ကိုအဝေးကွင်းမှာနိုင်ထားတယ်ခြေစွမ်းရကြည့်ရင် Mikel Arteta အနေနဲ့အသင်းငယ်တွေနဲ့ပွဲမှာသူ့ရဲ့ကစားကွက်ကအထိုက်လျောက်ဒီရုန်းကန်လျာရှိတယ် struggle ဖြစ်လေရှိပေမဲ့ဒီ Sheffield ကအခု Brewster ကိုခေါ်ထားတယ်ဆိုပေမဲ့လည်း Sheffield အသင်းမှာအန်ဝင်ဖို့ကလည်းချက်ချင်းကြီးပြဖို့ခက်သေးတယ်ခြေစွမ်းရရောစိတ်တဲ့ပိုင်းဆိုင်ရာရောရလက်ကောင်းနေတဲ့အိမ်ကွင်းဖြစ်တဲ့ Arsenal အသင်းကအခြေအနေကောင်းပြီးတော့နိုင်သွားဖို့များတယ်ဗျနောက်ထပ်တပွဲကတော့ကျွန်တော်တို့ Wolverhampton နဲ့ Fulham ကတော့တပွဲကို3-0နှုန်းပေးနေတဲ့အသင်း3-4 3-4 3-4 4-9နေနဲ့တောက်လျှောက်ပေးနေတာဖူဟန်ရဲ့ခံစစ်ပိုင်းတော်တော်လေးအားနည်းမှုကို Wolf က Jimenez တို့ Podence တို့ဒီ Neto တို့ကကောင်းကောင်းအသုံးချနိုင်မှာတစ်ဖက်က Wolf ကလည်းဟိုတနေ့ကဝက်ဆန်ကိုမထင်မှပဲ၄ဂိုးပြတ်ရှုံးသွားခဲ့တာကျွန်တော်တို့တော့ subscribe ဖြစ်ပေမဲ့လက်ရှိနေထားရဖူဟန်နေနဲ့လုံးဝမရှိနိုင်ပါဘူး Wolf ကွင်းလည်းဖြစ်တယ်ခြေစွမ်းပိုင်းရောကစားပုံရောကစားကွက်ရောအသာကြီးဖြစ်နိုင်တဲ့အင်ရှင်အသင်းပဲနိုင်သွားမဲ့ပွဲမျိုးပါနောက် Super Sunday ရဲ့အကောင်းဆုံးပွဲက Tottenham Hotspur နဲ့ Manchester United ဒီပွဲက Old Trafford ကွင်းမှာကန်မှာပါပြီးခဲ့တဲ့ရာသီတုန်းကနှစ်သင်းလုံးက Spa ကွင်းမှာတကူးစီတီးကြပြီးတော့မှ United ကသူ့ကွင်းမှာ2ဂိုးတကူနဲ့နိုင်တယ်ဟိုးရှင်းနှစ်တုန်းကကြတော့ Spa က Mourinho ရှိတဲ့အချိန် Pochettino အသင်းက Old Trafford မှာ3ဂိုးပြန်နိုင်ပြီးတော့ဒီ social လက်ထက်မှာကြတော့ဒီ Pochettino ကို Wembley ကွင်းမှာတကူးမရှိနဲ့ပြန်နိုင်တယ်ဆိုတော့လက်ရှိနေထားရ head to head ရကြည့်ရင် Tottenham Hotspur အသင်းကဒီဘက်နောက်ပိုင်းမှာရလက်လေးရ United ကနည်းနည်းလေးပူတာထားတယ်ဒါပေမဲ့လက်ရှိနေထားရ Spa အနေနဲ့ကစားဖို့ပိုကောင်းတယ်ခြေစွမ်းပိုင်းပိုတက်လာတော့3ပွဲဆက်နိုင်ထားပေမဲ့ဖလားပွဲကန်ထားတယ် Europa League ကန်တယ်ကန်ပြီးတော့အခု Premier League ထက်ကန်တယ်ဆိုရင် Tottenham Hotspur အနေနဲ့တော်တော်လေးကိုပွဲချက်တွေကစားဇက်တိုက်တွေကန်နေရတဲ့အတွက်သူတို့အနေနဲ့တော်တော်လေးကိုအပြောင်းလဲလုပ်နေရတယ်ဆိုတော့ Spa အသင်းဘက်ကအခုလောလောဆယ်မှာလူဆုံထုတ်နိုင်မလားတချို့ report တွေမှာတော့ Harry Kane နဲ့အတူဆုံးပြန်ကစားနိုင်တယ်လို့ပြောထားပေမဲ့တချို့ report တွေမှာတော့မသေးကြဘူးလို့ပြောထားတယ်ဒီပွဲက Manchester United ဘက်က social ကရောဘယ်လိုပုံစံနဲ့ပွဲထွက်မှာလဲသူအားထားရတဲ့ခံစစ်3
3ယောက်တွဲလား4ယောက်တွဲလားလူရှော်နဲ့ဟာရီမကွိုင်းယာနဲ့လင်းတလော့ကိုတွဲမှာလားeverybodyကိုတွဲမှာလားကျွန်တော်တို့ခံမှန်းရခတ်နေစေပါဒါပေမဲ့ United အနေနဲ့တေးကြတော့ 4-2-3-1 formation ပုံစံကိုအဓိကသွားဖို့ရှိတယ် Tottenham Hotspur ကအခုလောဆယ်ဂျိုစီမိုညိုကတော့ခန်းစစ်ကိုတေချာပြင်ဆင်ပြီးမှကောင်တာတံပြန်တိုက်စစ်ကစားနိုင်မဲ့အနေအထားမျိုးတွေ့နိုင်နေဗျလက်ရှိအနေထားရအသင်းကြီးနှစ်သင်းလည်းဖြစ်တယ်ဒီတစ်ပတ် Super Sunday ရဲ့အကောင်းဆုံးပွဲလည်းဖြစ်တယ်စိတ်ဝင်စားစရာပွဲလည်းဖြစ်တယ်ဒီပွဲကမြန်မာစံတော်ချိန်ည10:00 နာရီမှာကံပါပါManchester United အနေနဲ့ social အတွက် pressure ဖြစ်နေတာက Crystal Palace ကိုရှုံးထားတယ် Brighton ကိုသူတို့နိုင်ခဲ့ပေမဲ့အငင်းပွားပွဲရများစွာနိုင်ခဲ့တယ်ဒါပေမဲ့ဟိုတနေ့ကလိဖလားမှာတော့သူတို့တေချာပေါက်ခြေစွမ်းပြန်ပြခဲ့တယ်ဒါကိုကြည့်ချင်းအဖြစ် United ကလည်းဇက်တိုက်နိုင်ပွဲလေးတွေဆက်နေတယ်ဆိုတော့နှစ်သင်းကတော့လက်တော်အခြေစွမ်းအရဆိုရင်ချိန်ညီနေတဲ့နှစ်သင်းဖြစ်တယ်လက်ရှိနေထားရတော့ United ကပွဲပန်းမှုတိုင်နေပြီးတော့ Tottenham Hotspur ကပွဲပန်းမှုတော်တော်လေးကိုများနေတယ်လက်ရှိခြေစွမ်းရတော့နှစ်သင်းလုံးတိတ်မကွာဘူး Mourinho ကိုတစ်ခါလေကြာရင်စဉ်းစားကြည့်တာသူကခံစစ်ကိုပိတ်ပြီးတော့အနည်းဆုံးတမတ်ယူသွားလေးရှိတဲ့အစင်လာကြောင့်ဒီပွဲကလည်းဘာမဆိုဖြစ်လာနိုင်တယ် United အိမ်ကွင်းဖြစ်ပေမဲ့ Spurs ကလည်းကစားပုံကောင်းလာတဲ့အသင်းမျိုးဖြစ်တယ်စောင်းပြန်ပါလာရင်တော့အကျိတ်နဲ့ရှိမဲ့နောက်ထပ်ပွဲကောင်းတစ်ပွဲလည်းဖြစ်ပါတယ်နောက်ဆုံး Super Sunday ရဲ့နောက်ဆုံးပွဲကလက်ရှိချန်ပီယံ Liverpool က Aston Villa ရဲ့အဝေးကွင်းသွားခဲ့ရမှာပါ Aston Villa အသင်းကတောက်လျှောက်ရလက်ကောင်းနေသလိုသူတို့ကစားခဲ့တဲ့နှစ်ပွဲမှာ clean sheet နှစ်ပွဲရထားပြီးတော့6မှတ်ရထားပါတယ် Liverpool အနေနဲ့အခု Arsenal ကိုနိုင်ခဲ့တဲ့လက်လောအနေထားရခြေစွမ်းပိုင်းရတိုးတက်မှုတွေအများကြီးရှိနေသေးတယ်ဆိုပေမဲ့ခံစစ်ပိုင်းကဂိုးတွေပေးနေရတော့သတိပြုစရာရှိတယ် Liverpool ရဲ့ကစားပုံကကောင်းတယ် high pressing game ကစားတဲ့အခါမှာပွဲတိုင်းမှာသူတို့အသာစီးရတယ်တံပြန်တိုက်စစ်ရတာနဲ့သူတို့ချက်ချင်းထိန်းချုပ်နိုင်တဲ့အထိသူတို့အဲ့လောက်ထိကိုကောင်းတာဒါပေမဲ့တစ်ဖက်ကဗီလာကလည်းလီဗာပူးအသင်းကိုကောင်းကောင်းဒုက္ခပေးနိုင်တဲ့အဆင့်တန်းမျိုးရှိတယ်သူတို့က Ross Barkley ကိုလည်းခေါ်ထားတယ် Jack Grealish လည်းခြေစွမ်းပြတဲ့အခါမှာလီဗာပူးကိုအခက်မသိရင်ဒုက္ခပေးနိုင်တယ်ဒါပေမဲ့တခုရှိတာကဗီလာမာက proper shape ပုံစံမျိုး proper ကစားကွက်ပုံစံမရှိ brilliant ပုံစံဖြစ်နေတယ်အဲ့တခုကတော့ကျွန်တော်သိသဘောမကျဘူးခြေစွမ်းရရောကစားပုံရရော Sadio Mane Salah တို့ဂိုးပြုနေတဲ့အနေထားရအင်ရှင်အသင်းကိုလီဗာပူးအသာစီးနဲ့နိုင်သွားနိုင်တဲ့အခြေအနေမျိုးရှိပါတယ်ဒါက Super Sunday မှာကံမဲ့ပွဲပါနည်းနည်းတနား15ပါ Manchester United နဲ့ Tottenham Hotspur ပွဲကည10:00 နာရီမှာကံမှာဖြစ်ပြီး Liverpool ပွဲကနည်းနည်းတနား15ပါဆိုတော့ပရိသတ်တွေအနေနဲ့ရောဘယ်လိုမျိုးအနေမြင်နေကြလဲ Manchester United ရဲ့ social ကရော Tottenham Hotspur ရဲ့ Mourinho ကိုနိုင်ပါမလားတစ်ဖက်မှာလည်း Arsenal အသင်းကရောဒီရလက်ကောင်းကိုဆက်ပြီးထိမ့်သိမ်းထားနိုင်မလား Leicester ကရော Premier League ဇယားကိုဆက်ပြီးဥဆောင်နိုင်မလားကိုမမှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်လည်းဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်တယ်နော်